Steve Ben Happiné, Nizoma, Shinibare, Korea, Papa, Waha, Nizoma. Steve Ben, Tinne, Nizoma, Shin. Nizoma, Steve Ben, Shin. Hidan Yezi Jang Nibalo, Pepyang Yang, Nimatazin, Tetachinigaro, Kisa Session than Nigabare. Akule, Tay Nalona, the Guru Bumpo, Yeda Tabi, Mamedi, Nimatan, Tetachin, Sapia Pawin di Sotare, Nalona Yakitaban, Nimatazin, Tay Urbango, Noma Nasania Garcia Sambalaza, Mamisa Kevare, Nimatan Sura Motamingaro, Nimatazin, Tay Urban, Yamalo Nile, Lungari Pobi Lakanali, Melo, Dumingo Piogare. လူငယ်တွေမကြိုက်ဘူးဆိုတာကမြန်မာတန်းတချင်းတွေကိုများများမကြားရလို့ဗောနော်များများမကြားရတဲ့လူငယ်တွေကမကြိုက်တယ်မကြိုက်ပြီးတော့ဒီအပြောင်အပြတ်တချင်းမျိုးလို့နားဆွဲလွယ်မဲ့လူလက်ခံလို့ရမဲ့တချင်းမျိုးပဲကြိုက်ကြတာဒါလူငယ်တွေပြတ်မှာပေါ့ဒါကျွန်တော်တို့ဒီဘက်ကမြန်မာတန်းဒီဆိုတဲ့သူတွေဘက်မှာလည်းတာဝန်ရှိပါတယ်ဒီလိုစီးရီးမျိုးတွေများများလုံနိုင်လေဟိုလူငယ်တွေကြားထဲမှာဒီမြန်မာတန်းချင်း
ဒီနေ့ကတော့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 
ဒီလိုမျိုးလေးတွေလည်းရှိပါတယ်တချို့ရဆိုလို့ရှိရင်ဟိုမမတို့ထက်တာမှပို့ပြီးတော့တစ်ချင်းနေသူတို့စုဆောင်ထားတာတွေရှိတာပေါ့နော်အဲ့တော့နောက်ပြီးတော့ဒီဘက်ခေတ်ပိုင်းမှာကဟိုအင်တာနက်ခေတ်လည်းဖြစ်တယ်ပြန်ပွဲတွေဆိုတာလည်းအများကြီးပေါ်လာတယ်မမတို့ခေတ်တုန်းကနုပညာရှင်တယောက်နာမည်ကြီးပို့ဆောင်လွယ်ဘူးပေါ့နော်ဒီစာနယ်ဇင်းမီဒီယာအနေနဲ့တစ်ဆင့်ပရိသတ်ကိုဒီပေါင်းကူတရားလေ
ဒီနေ့ကျွန်တော်တို့ကတော့ဒီမြန်မာနိုင်ငံရဲ့အခိုင်အမာအစိုးရရဲ့အကြောင်းပြုပြခဲ့ပါတယ်။ မမကတော့လေဟိုအထုတ်တက်လေအကြံပေးတာတော့တိတ်မရှိပါဘူး။ဒါပေမဲ့တွေ့တဲ့အချိန်ပေါ့တွေ့တဲ့အချိန်ဦးကြားမိတာလေးတွေဆိုရင်တော့ပြောပြပေးပါတယ်။ဒါပေမဲ့ချို့ကလည်းအဲ့လိုပြောပြပေးတာကိုချို့ကလက်ခံတာလူရှိရယ်လက်မခံတဲ့လူရှိရယ်ညီမ။ဒါပေမဲ့အဲ့ဒါတော့အခြေအနေကြည့်ပြီးတော့ကိုယ့်ရဲ့စေတနာကိုပြောပြရတာပေါ့။